ကြိုက်သူတွေစီးပွားတက်တာလည်းကြည့်ရတယ်ဆလန်ပဲဖြစ်ပါတယ်ဒါရိုက်တာဒီမက်ထရီယယ်ပဲပါဆလန်တွေအနေနဲ့တော့ဟုတ်တယ်ပါကျွန်တော်တို့ပထမဆုံးပါဆလန်တခြားကုညိုမျိုးတွေလည်းကျွန်တော်ရိုက်ထားတဲ့ဆလန်တွေရှိတယ်ကုညိုမျိုးတွေနဲ့ပြင်တခြားခြားသောဒရိုက်တာလည်းရိုက်ထားတဲ့ဆလန်တွေရှိပါတယ်ကာရက်တာမမှုတွင်ထားတဲ့ဘိုင်ပါကာရက်တာကျွန်တော်သိပြီဆိုတော့ကျွန်တော်ဒီကာရက်တာလည်းကျွန်တော်အစ်ကိုဒီ review ရှိပါတယ်ကုညိုမျိုးတွေလည်းဒီကာရက်တာကိုဘယ်လိုလူပုံသဏ္ဍာန်ထားပါတော့လို့ရှိရတော့ကျွန်တော်ပြန်ကြည့်ပြပြတာကြည့်ပြပြတာလည်း character လေးကိုစိတ်ကိုပြန်အောင်လို့စိတ်ကိုပြန်ပြရအောင်အခုကကျွန်တော်ဒီ character ကိုမှပြင်ဆင်တဲ့ဘိုင်းရောဒီကဘာကိုရဲ့ MMR ရဲ့ကိုရဲ့သွားလာပုံပဲဆက်ဒီ character နဲ့ပြန်ဆက်ဆုံးပြရအောင်ဒီလိုမျိုးဖြစ်ချင်တယ်ဘာတကယ်တော့ကျွန်တော်ဒီ model မလုပ်ခင်ကတည်းကပြုဆောင်တဲ့အစားတိုက်ခင်စကွာပြုဆောင်တဲ့မှာ2010လောက်ကကျွန်တော်ပြင်တဲ့စားတိုက်ခင်ကတည်တဲ့တက်ပြီးတော့မှ2011လောက်ကကျွန်တော်ကိုဂျိုရီရဲ့ Star Support Office International မှာဘာလို့လဲဆိုတော့ကျွန်တော်တို့ကတော့ဒီ link back ကနေပြောဆောင်လို့ပြောင်းလာတဲ့အခါမှာတော့ဟို line တစ်ခုကတော့မတူတော့ဘူးနော်။ဒါပေမဲ့အခါကျတော့ကိုဘက်ကနေပုံပြီးစူးစမ်းတဲ့ဘိုင်းတွေအများကြီးရှိတာ။ model link ပါဆိုရင်တော့စင်ပေါ်မှာတက်ပြီးတော့ဒီ shop ပဲခွဲရဲ့ nice version ပြီးတော့ delivery ပေါ်လုပ်နေ။ဒါပေမဲ့ဒီရုပ်ရှင်ပြောဆောင်တဲ့ဘိုင်းမှာကျတော့ကိုက character တွေစိတ်ကနှစ်တာဒါကြောင့်ဒီ character နဲ့ဒီ tone ကိုကိုယ့်စိတ်ကိုလည်းကြိုးစားရတယ်။ဒီ dialogue ပြောတာပါညာစား character ရဲ့ပုံပြင်ပြောတာဒီလိုခက်ခဲ dynamic တွေတော့ရှိခဲ့ပါတယ်။တော်ကူကူပဲပါအလုပ်တွေရပါတော့ပါတယ်။ကျွန်တော်ဒါနဲ့ဆက်ပြီးတော့လည်းလူပညာလုံချောင်းတွေအများကြီးရှိပါတယ်။ပြည်သက်ကိုပို့ပြီးတော့ကောင်းတဲ့လူပညာလုံချောင်းကိုပြင်ဆက်ပေးတော့မှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဝိုင်းပြီးတော့ချစ်ခင်အားပေးကြပါဆောင်ရှားကြပါလို့ကျွန်တော်ဒီကနေပြီးတော့ပြည်သက်ရဲ့ပို့ပန်းနေပါတယ်။